ပန်းအိမ်မက်အိမ်မိုးထက်ပြုံးနေတဲ့တိမ်ကလေးမှာမင်းနာမည်ရေးကြည့်တယ်အိမ်တစ်စက်မြင့်ရှိမြန်နေပြူပန်းကလေးရဲ့ပွင့်ဖက်မှာလေမင်းနာမည်လေးရေးထားမယ်လွမ်းလိုက်တာချစ်မင်းကိုတည်းရတဲ့ဝေးနေတဲ့နှာဖျားလေးမှာမင်းရှိရမုတ်တုံမျက်တောင်ဖျားရဲ့တစ်ဖက်ကန်းကိုငေးတော့အလွမ်းတစ်ခုတွေ့ရတယ်မိုးညာတယ်ဘယ်နှကြိမ်လန်လို့ပြီလေလိုက်ခဲ့ခြင်းမူလားချစ်ရဲ့နှစ်ယောက်တည်းကမှဆိုတာချစ်ချင်းမြတ်တာနဲ့အသက်ဖွေရတာချမ်းမရှိဝုန်းမရှိခိုးယူခြင်းစရာဘာမှမရှိတဲ့အိမ်လေးရဲ့မင်းရဲ့နဲ့တိုင်ပြီးတီးနေတဲ့လိမ်မော်ချုပ်မင်းလက်နဲ့ချွေဖို့ငကမောက်ပင်တွေးကြည့်စမ်းကိုကိုဖန်ဆင်းတဲ့နှိပ်ပါမှာချမ်းတပေးဆန်းချောင်းလေးရစ်ခွေစီးတယ်တခါတလေပိုင်ဆိုးဝင်နဲ့သူ့ခမင်းလိုက်တခါတလေခင်ခင်တူးနဲ့မတ်ဆန်တာတခါတရံထုိတ်တယ်တခါတရံဆိုင်းနေဆိုင်ပေါ့ကိုတို့အမှုပညာလေးကိုအစုပ်နဲ့အပြည့်ရှက်ကြမောင်နှထမ်းမယ်တရွက်ဆိုတာခင်မုန်းကကုမ္ပဏီထောင်ဇနီးကစိန်ရွှေရနာဆိုင်ဖွင့်တာမျိုးမဟုတ်လင်ကမုံငင်းငင်းပေါင်းတင်ကြီးမယားကငရုတ်ပင်တွေရေလောင်းတာမျိုးဘဝမှာငွေအများကြီးမလိုချင်တော့ဘဝမှာဂုံကြီးကြီးလည်းမလိုချင်တော့မိုးလုံလီလုံးအိမ်ကလေးနဲ့စားဝတ်နေဖူးလုံးပဲဆိုနေပြောပြီးဒါထပ်ပူပြီးမင်းနဲ့ဖူးဖူးလုံးလုံးမြစ်တာမျှခွင့်ရရင်သေးပြောပြီးနားလည်မှုနဲ့ဒီစုပ်ထားတဲ့ရှေးရည်စက်ကြီးသစ္စာကပောင်းခုကျဲသည်တီးလိုက်မယ်အကမ်းမြင့်ရင်နဲ့ဆံမြုပ်တောက်နေရတဲ့ဘဝထဲမှာမလာခြင်းမှုဆိုလည်းရပါရဲ့အကျွေလေတဲ့လီလီပန်းလေးထက်ကို့ဝင်သက်ထွက်သက်လေးခဏဝတ်ထားလိုက်မယ်အဝေးကပုတ်တာတော့မြစ်တာသူရှိရရက်ဒေတာမှာမွေးပါစေညပါစေစမ်းကြော်ကြောင်းဝင်